တတိဝဥသောမေဃဝေကေဒုတိယတတိယသတုဌာနိအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဝုထုပဋိသယုတ်တာနိဒီနိသုတ်တာနိဘဂဝါတာကတာကာရဘကေသမေဝုထုသမေကတိသဗာတိတာနိအဝတိယံဗန္တိပင်္စတတိပင်္စတတိဘိက္ခုအာရဘဗာတိတာနိပင်္စတတပင်္စတတဗန္တိဘိက္ခုသာဓုတန္တိကေကမထာနံဥက္ကဟေတဝါကန္တဝါအရိညေဝါယမန္တာပိအရဟတံအပတဝါပုဏဝီသေတ္တဝါကမထာနံဥက္ကနိတာမာတိဘဂဝါတောတန္တိကံအာဂမံသုသာသမိံဗန္တိဝတ္ထုသမိံဒီတေသူဗန္တိတေသူဝတ္ထုသုသဗေသင်္ကာရာအနိစ္စာတိယထာပညာယပတ္တိအထနိဗ္ဗိတတိဒုက္ခေဧတမေကောဝိသုတ်တိယာတိသသဗေသင်္ကာရာဒုက္ခတိယထာပညာယပတ္တိအထနိဗ္ဗိတတိဒုက္ခေဧတမေကောဝိသုတ်တိယာတိသသဗေဓမ္မအနတ္တတိယထာပညာယပတ္တိအထနိဗ္ဗိတတိဒုက္ခေဧတမေကောဝိသုတ်တိယာတိသဧဝံကောဗန္တိဘဂဝတာဗာတိတာနိထိုဓမ္မကရပါဠိတော်မေဃဝေ၌ပင်လင်နခုမြောက်သုံးခုမြောက်လေးခုမြောက်သုတ်ဖြစ်ကုန်သောအနိစ္စလက္ခဏာဝတ္ထုဒုက္ခလက္ခဏာဝတ္ထုအနတ္တလက္ခဏာဝတ္ထုနှင့်ဆက်ဆိုင်ကုန်သောသုံးခုသောသုတ်တန်တရားဒေသနာတော်တို့ကိုဘုန်းတော်၆ပါးနှင့်ပြည့်စုံတော်မူသောသဗ္ဗညုမြတ်စွာဘုရားသည်ဘယ်ရည်တည်သား၌ဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ဘယ်သောသောအကြောင်းအထုပ်ပါတိကြောင့်ဘယ်သောသောအချင်းရာဖြင့်ဟောကြားတော်မူခဲ့ပါသနည်းငါရှင်သာဝတိပြည့်ရဝဲငါရာစီငါရာစီကုန်သောယဟန်တော်သုံးစုတို့ကိုအကြောင်းပြု၍သုံးပါးသောဝတ္ထု၌ဟောကြားအပ်ပါကုန်သည်သာဗေညုမြတ်စွာဘုရားသာဝတိပြည့်စေတဝန်ကျောင်း၌ဂိမ်းအောင်ငွေလျော်နေတော်မူသောအခါပထမယဟန်တော်900တို့သည်မြတ်စွာဘုရားထံမှကမ္မဋ္ဌာန်းတရားကိုသင်ကြားနာယူကြည်လင်တော့ယသူသွားရောက်၍ကမ္မဋ္ဌာန်းတရားပွားများကျိုးပုအားထုတ်ပါကုန်တော်လိအရဟတ္တဘုသူမရောက်ကြသဖြင့်မြတ်စွာဘုရားဓမ္မတဖန်ပြန်လာကြည်လင်ကမ္မဋ္ဌာန်းတစ်မျိုးသင်ကြကြကုန်အံ့ဟုကြံစည်၍ဘုရားထံမောက်တပံပြန်၍ရောက်ကြပါကုန်သည်အခြားတပါသော900သောယဟန်တော်နှစုတို့သည်လိထုအတူပင်လင်တဝတ္ထုစီတရက်စီတရက်စီချ၍ဘုရားထံမောက်ရောက်ခဲ့ကြပါကုန်သည်ထိုကသဗ္ဗညုမြတ်စွာဘုရားသည်ထိုယဟန်တို့၏ဥပနိတိယပစ္စည်းထိုယဟန်တို့အသဗ္ဗယဖြစ်မည်ကမ္မထံကိုဂိင္ဟူခောဣတိတံသဗ္ဗယံထိုယဟန်တို့အဘေကမ္မထံသည်သဗ္ဗယဖြစ်လိမ့်မည်နိဟုစဉ်းစားဆင်ခြင်တော်မူလက်တိတွင်ဤမေကသဗ္ဗသံဗုဒ္ဓကာလေအနိစ္စလက္ခဏီဒုက္ခလက္ခဏီအနတ္တလက္ခဏီအနုယုံသိမ့်သူသာသမာအနိစ္စလက္ခဏီနေဝဒုက္ခအနတ္တလက္ခဏီနေဝဒေသံဧကံဂါတံဒေသိတုံဝတ္တိဤပထမယဟန်တော်900တို့သည်ကတ္တပမြတ်စွာဘုရားလက်ထက်၌အနိစ္စလက္ခဏာ၌ကြင့်ကြံပွားများအားထုတ်ခဲ့ကုန်ပြီသူရကားသူယဟန်တော်တို့အားအနိစ္စလက္ခဏာနှင့်သတ္တောတရားဖြင့်မင်းလည်းဂါထာတပုတ်ကိုဟောဆိုခြင်းငါသိဟုအကြံဖြစ်ပြီလည်းပထမယဟန်တော်900စုတို့ကို
Ekawe gama bawa di tuhi tabi tenkara hodawa aba wadena nesa ewa. Cheta yandu gama bong yubabong ayubabong di hudo. Bong dong bawe tensha shidam yado. Yonam dama tenkara dodi. Mimi do psiya psiya ta na naipin lem. Ship ye limb the canad when choke out that door and never voyage out. Mamie do anisam, you do that deal. Main yard or move ye limb did another day, can they don't move or absent. I be then got a nice idea that Pinaya Pandadi. A tiny bain and he do great, I may go without the arm. Chita yando. Jumme, oh, zong, along zong, or Jumanda Martin Kara de Adu. Ship ye link and that one chop your little job and they sadu dee who ye. We but the Nanya Pinya, Shin Akaga Tata. Long that shoes in Jinya. Yendo, long that shoes in Yendi Chido. Devu Maka would do Kanai. Ningwe Jim Navy Danyan Yen Tan Yu La Lim Yi. Nebida nyan yin tan de pshin. A sin a dying we bantana nyan zin a ya de ya gu huam ya a chou la di si do. Le ba do me le jie do po du yao yu. Le ya do de sa du gu a chou a chay a ra ha da fu bau di min be le pi. Yi di ga ne ban yao jang. Wo do ka sin jie nyi e jang gao miya do lang kari be di hu. Yedanado ni gong oke badi. Dudi ayahando ngayadu adva mamuga. Iyang ngayadu di katabamya swafiya lete doa kaga. Toga lekana nai lila buamya a toke budi psiko nyaga. Toga lekana pshimbele tuyahando ngayadu a. Kata dabu hosu jingatne dihu. Yanzido mujido kala. Make a way that baby can da udi yambia, but deep be la natina doka ewa. Chenayano. Jume o dong, a long zong no kana nava, yumandia do di. Chichim, yachim de udo. Zadi mi marana mi do chintany ni de yam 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 de se, nisa yuni ali doja. Doka de yadu da lindi. Ido minjado mubi lindi. Then I do say, can he do mudo abjin? Tabi think I do kadi yada pinaya, but the yata nevenadi doke, dame go with the yam. Chenda yando. Along zong yung nanama de kara do di. She chim jachim dojin, bama nise adoja. A can kedo doka de yadu da lindi. We but an anyam jinya pchen apan ban shu sen jinya di. Shu sen jinya di pchenya. Yendo su sen jin la di chi do. Debu maka wudo ka diya na yingwe yu la do yi. Yingwe jim nebira nyam jin tan yu. A sin zin buam ya a to la di chi do. Leba do me nyam le dan do po nyam do yao yu. Leba do tisa diya do go. Pancha tenden di mienbela da. Yidiga. Toka katin kinyin sinche yang gong ya do langkari bedi hu. Tidana do ni gong asong takhe badi. Tadiya wotuwe bala do yang do ngayadu atwaka. Iyang ngayadu di kataba miya swafiya lete do kawe. Annina taong kala palo. Another lekana bawa nadia nai lila juku atu keja legumji. Duyaga tuyano ngaya a. Another lekana nisado. Kata da buku da limo suji nati biru ajano biu ilem. Take away. Tabi bikanda awada wadana tina nada iwa. Chinda yahandu. Along zong no kana ngaba yung nam dhamma zingara diya dhuri. Alu du malai pa jing hudo ane dhabo
ောကြောင့်အနတ္တတရားတို့သာလင်သည်ရှင်သာယဟန်တို့ဘူတရားတို့ဝေယုံနတရားခန္ဓာ၅ပါးယုံနတရားတို့ဝေအနတ္တဟူ၍သာလင်ရှုသိ၏အတ္တလိမ့်ပြဝိညာဉ်ဟူ၍မရှုသိဤသို့မိကြတော်မူပြီလင်ဓမ္မတသိခန့်နေတော်မူသောအဖြစ်သဗ္ဗေဓမ္မာနတ္တာတိယရာပညာယပတ္တိအထနေဘိန္တတိဒုက္ခေဧသမေကောဝိသုဒ္ဓိယရှင်သာယံတို့ကျွမ်းမဲ့ဥက္ကုံကုံအောင်ဆုံးသောတရားမှန်သမျှတို့သည်အတ္တမဟုတ်မိမိအလိုသို့မလိုက်ပါသဖြင့်အနတ္တတရားတို့သာလင်သည်ဟုဝိပန္နနာညာပညာဖြင့်အဖန်ပန်တထရှုစင်းခြင်းလက်သည်ရှိသောတေဘူမကဝဒုက္ခ၌ညီငွေချင်းနိဗ္ဗိဒာညာရင့်တန်း၍လာပြီနိဗ္ဗိဒာညာရင့်တန်းသဖြင့်အစဉ်စဉ်ဝိပဿနာတရားပွားများလက်တည်ရှိသော၄ပါးသောမဲ့၄ချက်သောဘူရောက်၍၄ပါးသောသစ္စာတို့ကိုပိုင်ချထိုးထွန်းသိမြင်ပေလိမ့်မည်ဤသည်ကကိလေသာစင်ကြောင်းဝိဒုက္ခစင်ကြဲကြောင်းကောင်းမြတ်သောမဲ့ခင်လမ်းပေသည်ဟုဧသနာတော်ဤကုံမဆုံးသတ်သောကာလထိုးငါးရာစီငါးရာစီသောသုံးလီသုံးစုသောယဟန်တော်အရှင်သူမြတ်တို့သည်အရဟတဖူပေါက်ရောက်တော်မူခဲ့ကြပါကုန်၏ဤသို့လင်ဓမ္မဗဒပါဠိတော်ကျမ်းမြတ်ဝယ်20မြောက်ဖြစ်သောမဂ္ဂဝတ်၌ဒုတိယတတိယသတုဒ္ဓဖြစ်သောအနိစ္စလက္ခဏာနှင့်စဒုက္ခလက္ခဏာအနတ္တလက္ခဏာတို့နှင့်သတ်သောအကြောင်းဝတ္ထုတို့နှင့်သတ်သောသုတ္တံတရားဒေသနာတော်မြတ်တို့ကိုသာဝတိပြည့်ရဝဲ900စီသောယန္တော်တို့ကိုအကြောင်းပြု၍လျောက်ဇောအပြည့်သောအထုပတ္တိဝတ္ထုကြောင့်အဘိသင်္ခါရအနိစ္စတိယရာပညာယပတ္တိအထနိဗ္ဗိန္တိဒုက္ခေသမေကောဝိသုဒ္ဓိယအစရှိသည်ဖြင့်ဘုံတော်ချောက်ပါနှင့်ပြည့်စုံတော်မူသောသဗ္ဗညုမြတ်စွာဘုရားဟောကြားတော်မူအပ္ပါဒီအရှင်ဘုရားသုနာတုမေဗန္တိတံဃောအမ္ပန္တိအာယသမန္တဝိသိတသာရာတိဝန္တံတိပိရကတဓမ္မဗန္နာဂရိကံသောရဂဏိကာယေဓမ္မပရေပုသိတာဘာနိနေဂဏိဒါနာနိဘုဇေယိဘုသောဘုသောသသောအာယသမဝိသိတသာရာတိဝန္တံဝိဝေသာဝိဝေသာဝိသေသေတိတသမယထာပုရိမာကသဗ္ဗာရယမာတိရဝရပောရဏသင်္ကိတိကာရာပထမံပုစိတ်ဝါဝိသရေတဝရရနန္ဒရံဓမ္မသံဃာယိန်တို့ဧဝမေဝမယံပိဒာနိသဗေဝသထသင်္ကိတိမဟာဓမ္မသဗ္ဗာပရိယာပါဏာဣဒာနိသံဃာယိယာမာနာနိခௌတကနိကာယပရိယာပါဏာနိသုတ္တန္တာနိယထာနုပါရဏတောပထာယဧကတောသစ္စာဣတဝါသံဃာယိယမသံဃာတော်ရှင်သူမြတ်တို့ခရာဘုရားကြီးတော်ယုသေသလျောက်တော်ဆက်ကောနာဆင်တော်မူကြစေလိုပါသည်ဘုရားကြီးတော်သည်တိပိကတရဓမ္မဗန္နာဂါရိကအရှင်ဝိသိတသရာပြိဝန္တကိုခောရကနိကေဝင်ပါဓမ္မဗရ၌မေသိမေတဲ့တော်ချက်လက်တို့မင်းမြန်ခဲ့ပါသည်ထိုရှင်ဝိသိတသရာပြိဝန္တသည်လင်းမေတိုင်းမင်းရှင်းလင်းဖြစ်ကြခဲ့ပါသည်ဖြစ်ပါ၍ရှေးခါကာလကရှင်မကသဗ္ဗဆိုင်သရှိသောသင်္ကန်နာတွင်ဆရာမြတ်တို့သည်မြတ်စွာဘုရား၏တရားတော်စကားတော်များကိုသင်္ကန်နာတညကုန်သည်ထဲသို့ဤနည်းတူပင်ယခုခါကာလ၌လိစရသင်္ကန်နာမဟာဓမ္မသဖြင့်ပါဝင်လျက်ရှိကြသောအားလုံးသောသင်္ကိတိကာလကအရှင်မြတ်တို့သည်ဤမေဇိမနိကေပါဠိတော်မြတ်စွာဘုရား၏စကားတော်စုကိုအစဉ်ရောက်ဝါဌာနမှစ၍တပေါင်းသည့်အညီညွတ်ဆိုကားဝမ်းမြောက်ဝမ်းသာနှင့်သင်္ဃာနာတိညပါသို့သက်တော်ရှိရှင်ဖျားတို့